မြောက်ပိုင်းမဟာမိတ်တပ်ဖွဲ့သုံးဖွဲ့တွေကတပ်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေကုန်းလုံတရားကိုဖျက်ချော်ပြီးအောင်ပွဲခံနေကြတာဖြစ်ပါတယ်ဒါကတော့ကွန်းလုံမြို့မှာရှိတဲ့အမှတ်129ခြေလင်းတရင်အရာရှိရိတ်သာရှိကမြင်ကွင်းဖြစ်ပါတယ်ကွန်းလုံမြို့ကိုမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေက6ရက်ကြာအဆက်မပြတ်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနိုဝင်ဘာ12ရက်နေ့မနက်ပိုင်းမှာအပီးပိုင်တင်းယူနိုင်ခဲ့တာဖြစ်ပါတယ်ကိုကန် MND တပ်ဖွဲ့ကဥဆောင်တဲ့မဟာမိတ်တပ်ဖွဲ့ဟာကွန်းလုံမြို့နယ်တစ်ခုလုံးကိုလုံးဝထိန်းချုပ်ထားနိုင်ပြီလို့သိရပါတယ်ကာကြီးကွတ်ခန့်မြို့နယ်လာချိုသိန်းဒီကွန်းလုံမြို့နယ်ပါဝင်ရှမ်းပြည်မြောက်ပိုင်းကမြို့နယ်ရှစ်မြို့နယ်ကိုစစ်ကောင်စီကနိုဝင်ဘာ12ရက်နေ့မှာစစ်အုပ်ချုပ်ရေးထုတ်ပြန်ထားပါတယ်။စာလုံးသိန်းနီမြို့နယ်တက္ကမကြီးရဲ့တက္ကမကြီး1982ခုနှစ်နိုဝင်ဘာလတုန်းကကွန်းလုံမြို့မှာရှိတဲ့မြန်မာစစ်တပ်ကိုဗမာပြည်ကွန်နက်ပါတီတပ်ကရပ်ပောင်းတော်ကြားထိုးစစ်ဆင်ခဲ့ပေမဲ့လည်းအပြီးသက်အောင်မြင်မှုများရှိခဲ့ပါဘူး။နောက်ပိုင်းမှာစစ်တပ်ကအဲ့ဒီတိုက်ပွဲကိုကွန်းလုံရက်40တိုက်ပွဲဆိုပြီးဝါရဖြန့်ရုပ်ရှင်ရိုက်ကူးဖြန့်ချီခဲ့ပါတယ်အခု2023ခုနှစ်မှာတော့ညီနောင်မဟာမိတ်တပ်တွေကတစ်တုံညာနှစ်ကွန်စစ်စင်စပြီး18ရက်အကြာမှာပဲကွန်းလုံမြို့ကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်အော်တိုဘလ29ရက်နေ့ကစတင်ခဲ့တဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးမှာစစ်ကောင်စီတပ်စခန်းပေါင်း150ကျော်နဲ့ချင်းရွှေရော၊တင်ဒီ၊ဖောင်းဆိုင်၊ကျူကုန်းနဲ့နန်းခမ်းမြို့တွေပါဝင်ကွန်းလုံမြို့ကိုပါထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်